ဒီဇင်ဘာဆောင်းညလေးမှာကျမရဲ့ဒီနေ့ live session ကိုကြည့်ရှုနေတယ်။မိဘဆရာသမားများနဲ့ကျောင်းသူကျောင်းသားများမင်္ဂလာညချမ်းလေးပါလို့ဥစွာပထမနှုတ်ခွန်းဆက်တာလိုက်ရပါတယ်။ခုနကျမပြခဲ့တဲ့ဗီဒီယိုဟာဆိုလို့ရှိရင်ကျမတို့ဒီ2019ပေါ့နော်။ဒီစက်တင်ဘာလလောက်မှာကျမတို့ပြုလုပ်ခဲ့တဲ့ပညာရေးပြပွဲလေးရဲ့ဒီပုံရိပ်လွှာလေးဖြစ်ပါတယ်။အဲ့တော့ကျမတို့လက်ရှိပေါ့နော်ဒီ2020မှာဆိုလို့ရှိရင်ဒီ COVID period အတွင်းမှာကျမတို့အနေနဲ့အပတ်စဉ်တင်လာနေရတဲ့တောက်ကြနေအထိကိုကျမတို့ည8နာရီတိုင်းမှာပညာရေးနဲ့ပတ်သက်ပြီးတော့5 minute live session လေးတွေကျမတို့ပြုလုပ်ပေးလျက်ရှိပါတယ်။ဒါကြောင့်မလို့နိုင်ငံခြားရဲ့ပညာရေးကိုစိတ်ဝင်စားတဲ့ကျောင်းသူကျောင်းသားများနဲ့မိဘများအိမ်မှာပဲနေပြီးတော့ပညာရေးနဲ့ပတ်သက်တာတွေကိုလေ့လာနိုင်ဖို့အတွက်ကိုကျမတို့ Region Education page နဲ့ Study Abroad Education page များကို CFS လောက်ထားဖို့ဒီနေ့ကနေတိုက်တွန်းလိုက်ရပါတယ်။ဒီဗီဒီယိုလေးကမိတ်ဆွေအတွက်အကျိုးရှိရဆိုရင်တော့ like and share လေးပြုလုပ်ပေးပါ။ကျမကတော့ Region Education Group လက်အောက်မှာရှိတဲ့ပညာရေးလုပ်ငန်းတွေဖြစ်တဲ့ Region Consultancy Services မှာ Deputy Director ရာထူး Global College မှာ Director ရာထူးနဲ့ Study Abroad Information Center မှာ Managing Director ရာထူးကိုတာဝန်ယူထားတဲ့ဒေါ်လွန်လန်အောင်ပဲဖြစ်ပါတယ်။ကျမတို့ဒီ5 minute live session ရဆိုလို့ရှိရင်ဒီတစ်ပတ်ဆို4ပတ်မြောက်ရှိခဲ့ပါပြီ။အဲ့တော့ပြီးခဲ့တဲ့အပတ်ကကျမတို့ရဲ့ပညာသင်စုနဲ့ရှောက်ထားလို့ရတဲ့တက္ကသိုလ်တွေကိုကျမတို့ဝေမျှပေးခဲ့တယ်။အဲ့တော့ဒီဝေမျှခဲ့တဲ့5 minute live session တွေကိုမိတ်ဆွေတို့ကပြန်လည်ကြည့်ရှုလို့ရဆိုရင်ကျမတို့ရဲ့ Facebook page တွေမှာကိုပြန်လည်ကြည့်ရှုလို့ရပါတယ်။အဲ့တော့ဒီနေ့မှာဆိုလို့ရှိရင်ကျမ American မှာပညာသင်ကြားလို့ရမြန်မာကျောင်းသူကျောင်းသားတွေအတွက်ထိပ်တန်းတက္ကသိုလ်အစိုးရတက္ကသိုလ်ကြီးတွေမှာ4နှစ်စာပညာသင်ဆုနဲ့အတူရှောက်ထားလို့ရတဲ့အစိုးရတက္ကသိုလ်ကြီးတွေကိုကျွန်မမိတ်ဆက်ပေးဖို့ရည်ရွယ်ထားပါတယ်။မနေ့ကဆိုလို့ရှိရင်ကျွန်မ UIC ကိုမိတ်ဆက်ခဲ့ပေးပါတယ်။ University of Illinois at Chicago ဆိုတဲ့ဒီတက္ကသိုလ်ကြီးပေါ့နော်အစိုးရတက္ကသိုလ်ကြီးတစ်ခုကိုမိတ်ဆက်ပေးခဲ့ပါတယ်။ဒီနေ့မှာတော့ကျွန်မ University of Kansas ကိုမိတ်ဆက်ပေးပြီးတော့မျှဝေပေးဖို့ရည်ရွယ်ထားပါတယ်။အဲ့တော့ကျွန်မနဲ့အတူတူUniversity of Kansas မှာဘယ်လိုတွေတက်ရောက်လို့ရလဲဘယ်လိုဘာသာရပ်တွေရှိလဲဆိုတာကိုလေ့လာကြည့်ရအောင်အဲ့တော့ပေါ့နော်ဒီကျမရဲ့မျှဝေမှုလေးမစခင်မှာပေါ့နော်ဒီ America လို့ပြောလိုက်ပြီးဆိုတဲ့อ่ะပေါ့နော်တော်တော်များများကဒီသိကြတယ်ဘာလဲဆိုလို့ရှိရင် America ဆိုရင် SAT ပေါ့နော်အရင်တော့ဒီကျောင်းသူကျောင်းသားတွေအနေနဲ့ဆိုရင် SAT ကိုလေ့လာကြတယ်အဲ့တော့ SAT ကိုဘာဆိုလဲဆိုတာလေးကိုအရင်မျှဝေလို့တယ်ပြီးတော့မှအခုဒီရှောက်ထားမယ်အစိုးရတက္ကသိုလ်တွေက SAT မလိုဘဲနဲ့ပညာသင်ဆုလည်းရှောက်ထားလို့ရတယ် SAT မလိုဘဲနဲ့ဝင်ခွင့်လည်းရတဲ့ကိစ္စလေးကိုမျှဝေပေးမယ်အဲ့တော့ဦးဆုံးပထမပေါ့ကျွန်မ SAT ဆိုတာဘာလဲဆိုတာလေးကိုအရင်မျှဝေပေးပါမယ်အဲ့တော့ SAT ဆိုတာဘာလဲဟုတ်ပြီနော်အရှိကတော့သူက scholastic aptitude test ပေါ့အဲ့တော့အဓိကတော့ဒီပညာသင်ဆုတွေရှောက်ထားတဲ့အချိန်မှာလည်းအရင်တော့အသုံးတာပေါ့ကျမတို့ခေတ်တုန်းကဆိုရင်အဲ့တော့ဒီ SAT ကိုဆိုလို့ရှိရင် exam ကဆိုလို့ရှိရင်290ကျော်ရှိပြီဒီအသုံးပြုနေတာဆိုလို့ရှိရင်အဲ့ပထမဆုံးဒီ SAT ကိုစခဲ့တာဆိုရင်1926မှာစခဲ့တယ်အဲ့တော့ပေါ့နော်ဒီ SAT ရဲ့အရှိကတော့ခုနကျွန်မပြောခဲ့တဲ့ scholastic aptitude test လို့သူတို့ခေါ်ပါတယ်အဲ့တော့ဒီဟာအဓိကဆိုလို့ရှိရင်ကျောင်းသားတွေရဲ့ပေါ့နော်ဒီ specific skill တွေကိုဒီကျောင်းတွေကနေပြီးတော့ assess လုပ်လို့ရအောင်လို့ရည်ရွယ်ပြီးတော့မှဒီစာမွဲကိုသူတို့စစ်တာဖြစ်တယ်အဲ့တော့ပေါ့နော်ကျမတို့ဒီရန်ကုန်မှာဆိုလို့ရှိရင်မြန်မာနိုင်ငံမှာဆိုလို့ရှိရင်ဒီ SAT ကိုဘယ်သူတွေဖြေကြလဲဆိုကျမတို့အထက်တန်းပေါ့နော်အောင်မြင်ပြီးတဲ့ကျောင်းသူကျောင်းသားတွေအသက်19ကနေ19အတွင်းမှာရှိတဲ့ကျောင်းသူကျောင်းသားတွေ SAT ကိုဖြေကြတယ်အဓိကဘာလဲဆိုလို့ရှိရင်သူတို့အနေနဲ့ Canada, USA, Singapore, UK, Australia ပြီးတော့ New Zealand, Netherlands ပေါ့နော်စတဲ့နိုင်ငံတွေမှာရှောက်ထားဖို့အတွက်ကိုဒီ exam ကိုဖြေကြတယ်အဲ့တော့exam ကိုဖြေဖို့အတွက်ဆိုလို့ရှိရင်လည်းသူကဘာလဲဆိုလို့ရှိရင် fees တွင်းရတာပေါ့အဲ့တော့ normally ကတော့သူကဘာလဲဆိုရင်သူ့ရဲ့ဒီအမြင့်ဆုံးအမှတ်အနေနဲ့ကတော့ဒီကျောင်းသားရဲဆိုလို့ရှိရင်1600ပေါ့နော်သူတို့သတ်မှတ်ထားတယ်အဲ့တော့ကျောင်းသူကျောင်းသားရဲ1600မရဘူးဆိုရင်တစ်ခါပြန်ဖြေနှစ်ခါပြန်ဖြေအစသဖြင့်လည်းဖြေကြရတယ်ပေါ့နော်အဲ့တော့တချို့ဆိုရင် SAT ကိုဒီ2နှစ်လောက်အချိန်ယူပြီးဖြေကြတာမျိုးတွေရှိတယ်အဲ့တော့လက်ရှိပေါ့နော်ဒီglobal ကပြောရမယ်ဆိုလို့ရှိရင်ပေါ့နော်ဒီ globalization ပေါ့နော်ကျမတို့ဒီပညာရေးနဲ့ပတ်သက်လို့ရှိရင်လည်းဒီ international ကျောင်းသူကျောင်းသားတွေကိုနိုင်ငံတကာတက္ကသိုလ်ထိပ်တန်းတက္ကသိုလ်ကြီးတွေဒီခုနလို့ကျမပြောခဲ့တဲ့ဒီ US တွေ UK တွေနောက် Singapore တွေအခြားနိုင်ငံတွေမှာရှိတဲ့တက္ကသိုလ်တွေကလည်းဒီလို10တန်းအောင်ပြီးရဲ့အချိန်မှာ IGCSE အောင်မြင်ထားတဲ့အချိန်တွေမှာတို့ကစပြီးတော့လက်ခံလာကြပြီ
အဲ့တော့ပြောမယ်ဆိုလို့ရှိရင်ကျမတို့ဒီပေါ့ဟို US မှာတကယ်ပညာတတ်ချင်တယ်တကယ်ကျောင်းတက်ချင်တယ်ကျောင်းသူကျောင်းသားလေးပေါ့နော်တကယ် US မှာပညာသင်ကြားဖို့ရည်ရွယ်ထားလားပေါ့ရည်ရွယ်ထားတယ်ဆိုလို့ရှိရင်ဥပမာမိဘအနေနဲ့ကလေကျောင်းသူကျောင်းသားတွေကိုငငယ်ရွယ်နဲ့ထူးထူးချွန်ချွန်နဲ့ပေါ့နော်ပြောင်ပြောင်မြောက်ဖြစ်စေလို့ကျောင်းသူကျောင်းသားတွေကိုဒီပေါ့ဟို US ကိုတန်းလှုပ်ဖို့ရည်ရွယ်တယ်ဆိုလို့ရှိရင်ဒီ IGCSE နဲ့ဒီမြန်မာနိုင်ငံက10တန်းအောင်ထားပြီဆိုတန်းလှုပ်လို့ရပြီအဲ့လိုမျိုးနဲ့တွားလို့ရတဲ့ဒီတက်ကလို့ကျွန်မမှာချပြပေးမယ်ပေါ့နော်အဲ့လိုဆိုတော့ကျောင်းသူကျောင်းသားတွေအနေနဲ့ဒီ SCT စာမွေးကိုဖြည့်စရာမလိုတော့ဘူးအဲ့တော့သူတို့အနေနဲ့ပေါ့ဖြည့်ထားတော့လေသူတို့အတွက်တော့အကျိုးရှိတာပေါ့ဒါပေမဲ့အကျိုးရှိမှုနဲ့လည်းအချိန်နဲ့ကုန်သွားတာပေါ့ဥပမာပေါ့ဒီကိုက10ရအောင်ပြီးတော့ချက်ချင်းထွက်လိုက်မယ်ဆို4နှစ်မှာကိုကဘွဲရပြီအကဲ SCT လုပ်နေရဆိုလို့ချင်းကိုတင်ငယ်ချင်းကကို second year လောက်ရောက်တော့မှသူတို့ကဒီတက်ကလို့မှာပထမနှစ်လောက်လာတတ်မယ်ပေါ့နော်အဲ့လိုမျိုးလေးရှိတာဖြစ်တဲ့အတွက်ကြောင့်ခုနလိုပေါ့ကိုယ့်ရဲ့ဒီသွားမဲ့ဒီ direction ကိုတေချာသိလားပေါ့သိရဆိုလို့ရှိရင်တော့ဥပမာကျောင်းရွေးချယ်မယ်ကိုကဘယ် state မှာဘယ်တက်ကလို့ဘယ်ဘာသာရပ်ကိုသိချင်တာလဲတက်ချင်တာလဲပေါ့မူတည်ပြီးတော့မှရွေးချယ်လို့ရပြီအဲ့တော့ကျောင်းသူကျောင်းသားတွေအနေနဲ့ IGCSE အောင်ပြီ10တန်းအောင်ပြီဆိုလို့ရှိရင် America မှာသူတို့ကျောင်းတက်မယ်ဆိုလို့ရှိရင်ပေါ့နော်ဒီ public university မှာတက်ခွင့်ရှိတယ်အဲ့တော့ပေါ့နော်အဲ့တော့ America လို့ပြောလာပြီဆိုကြရပေါ့နော်ဒီဘာကြောင့် America ကိုဒီလူငယ်တွေစိတ်ဝင်စားကြလဲဆိုတာလေးကိုလေကျမရဲ့ဒီ live ကြည့်ရှုနေတဲ့ဒီပြည်သက်ကြီးကိုနည်းနည်းလောက်မျှဝေပေးလို့တယ်အဲ့တော့ဘာကြောင့် America လို့ပြောလဲဆိုလို့ရှိရင်ကျမတို့ American လို့ပြောလိုက်ပြီဆိုတဲ့ပေါ့နော်ဒီကျောင်းသူကျောင်းသားတွေကဘာကြောင့်သူတို့ပညာရေးနဲ့ပတ်သက်ပြီးတော့သူတို့သွားမဲ့နိုင်ငံတစ်ခုအနေနဲ့သူတို့သတ်မှတ်လဲဒီ academic excellence ကြောင့်ပဲအဓိကတော့ဘာလဲဆိုတော့ American University တွေအကုန်လုံးကကြီးလိုက်တယ်ဆိုလို့ရှိရင်ကျမတို့ဒီ World Rank University ရဲ့များသောအားဖြင့်ကိုကြီးလိုက်ရင် America ကတက္ကသိုလ်ရတော်တော်များများနေရာယူထားတာတွေ့ရတယ်အဲ့အတွက်ကြောင့်သူတို့ရဲ့ဒီ academic ကဆိုလို့ရှိရင်တင်ကြားတဲ့ပုံစံသူတို့ဒီဖွဲ့စည်းတည်ဆောက်ထားတဲ့ပုံစံဆရာတွေနဲ့တပည့်တွေနဲ့သင်တဲ့ပုံစံပြီးသွားလို့ရှိရင်ပေါ့နော် independent learning scale ပုံစံစသဖြင့်တင်ကြားတဲ့ပုံစံအားလုံးပေါ့ true ဒီဟိုကျောင်းစတက်လိုက်တက်ကလို့စတက်ပြီးတော့မှတက်ကလို့ပြီးမြောက်တဲ့အထိပေါ့နော်ဘာသာရပ်အလိုက်ကိုတင်ကြားတဲ့ပုံစံတကယ်ကိုကောင်းမွန်တာဖြစ်တဲ့အတွက်ကြောင့်ဒီလိုကောင်းမွန်တာဖြစ်တဲ့အတွက်ကြောင့်နိုင်ငံတကာကကျောင်းသူကျောင်းသားတွေကအမေရိကမှာကျောင်းတက်ချင်ကြတာဟုတ်ပြီနော်ဒါကခုနပြောတာကြတော့စာပေါ့အဲ့တော့စာတစ်ခုတည်းလားဆိုမဟုတ်ဘူးနောက်ပိုင်းမှာဆိုလို့ရှိရင်ပေါ့နော်ဒီကျောင်းပြီးပြီဆိုလုပ်ငန်းဝင်နဲ့ဝင်ဖို့အတွက်ကိုအခက်အခဲတွေရင်ဆိုင်ရတာမျိုးတွေရှိလာနိုင်တယ်အဲ့အတွက်ကြောင့်ဘာလဲဆိုကျောင်းသူကျောင်းသားတွေအရန် appreciate လုပ်တယ်အရန်တန်ဖိုးထားတယ်ဘာလဲဆို internship opportunity တွေအဲ့တော့ပေါ့နော်အမေရိကမှာဆို internship opportunity ရှိတယ်ကျောင်းသူကျောင်းသားတွေကသူတို့ရဲ့ဒီပေါ့သတ်မှတ်ထားမှာ business ဆို business sector ထဲမှာ finance ဆို finance ထဲမှာဒါမှမဟုတ်လို့ engineering ဆို engineering ပိုင်းမှာပေါ့သူတို့သတ်မှတ်ထားတဲ့ဒီသူတို့ရဲ့ဒီပေါ့ဘာသာရပ်အတွင်းမှာပဲသူက internship တွေဆင်းဖို့ opportunity တွေရှိတယ်အဲ့ဒါအပြင်မှာဒီ internship ပြီးသွားပြီဆိုလို့ရှိရင် America မှာကျောင်းတက်ပြီးပြီဆိုလို့ရှိရင်ပေါ့နော်ကျမတို့ဒီကျောင်းတက်ပြီးရဲ့ကျောင်းသူကျောင်းသားတွေဆိုလို့ရှိရင်ဒီ STEM subject ဆိုလို့ရှိရင်ပေါ့နော်29လအထိယူလိုက်3နှစ်နီးပါးပေါ့နော်အကယ် business ဘာသာရပ်တွေတို့ဆိုရှင်တစ်နှစ်ပေါ့intern အပြီးရဲ့အပြင်မှာတို့ဒီပေါ့နော်ဒီတို့ဆင်းလို့ရတယ်ပေါ့နော်အဲ့ကျောင်းသူကျောင်းသားတွေနေနဲ့အဲ့တော့ကျောင်းသူကျောင်းသားတွေနဲ့ဒီလိုမျိုးအလုပ်ရနိုင်တဲ့အခွင့်အလမ်းတွေလည်းများတာဖြစ်တဲ့အတွက်ကြောင့် career opportunity တွေကလည်းပိုများတယ်အဲ့အပြင်မှာပေါ့နော်ဒီကမ္ဘာပေါ်မှာရှိတဲ့ပေါ့နော်ဒီကုမ္ပဏီကြီးတွေဆိုလို့ရှိရင်လည်းဒီ American အခြေစိုက်ကုမ္ပဏီတွေလည်းများတယ်အဲ့အတွက် network နဲ့ global company အခွင့်အရေးလည်းအများကြီးရှိရပေါ့နော်အဲ့တော့ခုနလိုဂျာလဲတင်နာကောင်းတယ်ပြီးတော့မှအလုပ်အသွေးကြုံလဲရတယ်အကြောင်းပြီးလဲအလုပ်ရနိုင်တယ်ဒီလိုအခွင့်အရေးတွေကြောင့် America ကိုကျောင်းသူကျောင်းသားတွေကရွေးတာဖြစ်တယ်အဲ့ဒါအပြင်မှာပေါ့နော်ဒီ America မှာဆိုလို့ရှိရင်အခု campus ထဲမှာဒီcampus ထဲမှာဆိုလို့ရှိရင်ဒီ hostel မှာဆိုလို့ရှိရင်လေကျောင်းသူကျောင်းသားတွေပေါ့နော်အမြဲတမ်းသူတို့က share system ကိုတုံးတယ်အဲ့တော့ဒီ culture အဖြစ်ဆိုလို့ရှိရင်ပေါ့နော်ဟိုက culture experience ကိုအပြည့်ရတယ်ဥပမာ Asian နဲ့ American နဲ့ပေါ့နော်ဒါမှမဟုတ် Asia အချင်းချင်းဖြစ်စေပေါ့ဒီလို global citizen တူအနေနဲ့ကိုလုံးဝ experience အပြည့်ရတယ်နောက်တစ်ခုကကြတော့ဗာလဲဆိုတော့ technology အခုကျမတို့နေထိုင်နေရဆိုလို့ရှိရင်ပြောမယ်ဆို technology ခေတ်မှာနေထိုင်နေရတာဖြစ်တယ်ပေါ့နော်အဲ့တော့ဒီ technology ဖြစ်နေထိုင်နေတဲ့ခေတ်မှာဒီ technology အမေရိကမှာဆိုလို့ရှိရင် तू ကပြောမယ်ဆိုလို့ရှိရင်ဥဆောင်ပြီးတော့မှ innovation ဖြစ်တယ်လို့တော့ကျမတို့ပြောလို့ရတယ်အဲ့ဒီအတွက်ကြောင့်စာသင်ကြားတဲ့ဒီ classroom တွေမှာသုံးတာတွေ research တွေမှာအသုံးပြုရတာတွေပေါ့ကျောင်းတွေရဲ့တက္ကသိုလ်ကြီးတွေရဲ့အစိုးရဒီလို research တက္ကသိုလ်ကြီးတွေမှာအသုံးပြုတဲ့ဒီပေါ့စက်ပစ္စည်းတွေအစပြောမယ်ဆိုလို့ရှိရင်အရန်ကို
ကိုခင်မိတာဖြစ်တဲ့အကြောင်းကျောင်းသူကျောင်းသားတွေအတွက်အများကြီးအကျိုးရှိတယ်ပြီးလို့ရှိရင်အမေရိကမှာရှိတဲ့ဒီတက္ကသိုလ်တွေတော်တော်များများဆိုလို့ရှိရင်တက္ကသိုလ် campus ကအကျယ်ကြီးပဲအဲ့အတွက်တကယ်ကိုကျောင်းသားရဲ့ဘဝပေါ့နော်ကျောင်းသားတက္ကသိုလ် life ကိုအပြည့်အဝရနိုင်တယ်နောက်တစ်ခုကတော့ဒီနိုင်ငံတကာကနေကျောင်းသူကျောင်းသားတွေလာတက်တာများဖြစ်တဲ့အတွက်ကြောင့် networking system ကောင်းကောင်းရတယ်ပြီးသွားရင် recognition ဒီဘွဲနဲ့တကဘာလုံးကြိုက်တဲ့နေရာမှာခုနလိုအလုပ်ရှာလို့ရတယ်အဲ့အတွက်ကြောင့်အမေရိကမှာကျောင်းတက်တဲ့လူတွေကပို့ပြီးတော့နှစ်စဉ်များလာတာဖြစ်ပါတယ်အဲ့တော့ကျွန်မဒီနေ့မှာဆိုလို့ရှိရင် University of Kansas ကိုမျှဝေပေးမှာဖြစ်ပါတယ်အဲ့တော့ကျွန်မဒီ University of Kansas ကိုမမျှဝေပြီးခေမှာပေါ့နော်ဒီတက္ကသိုလ်ဘာမှရှိလဲဆိုတာကိုကျွန်မအနေနဲ့နည်းနည်းပြောလိုပါတယ်အဲ့တော့ University of Kansas ကကြတော့ Kansas State ထဲမှာရှိတာပေါ့နော် Kansas ထဲမှာရှိတာပြီးသွားလို့ရှိရင်သူက Lawrence မှာရှိတာပေါ့အဲ့တော့ဒီကျွန်မအခုပြထားတဲ့မြေပုံလေးမှာဆိုမြင်ရလိမ့်မယ်ဒီမှာ Kansas City ဆိုပြီးတော့ပေါ့နော်အဲ့တော့အဲ့မှာဒီရှိတာဖြစ်ပါတယ်အဲ့ဒါပြီးသွားလို့ရှိရင်ကျွန်မတို့ဒီ Kansas ကဆိုလို့ရှိရင်ပြောမယ်ဆိုရင်တကယ့်ကိုမြို့ပြပေါ့နော်မြို့ငယ်လေးပေါ့နော်နေထိုင်လို့လည်းကောင်းတယ် population အဖြစ်ဆိုလို့ရှိရင်ကျွန်မတို့4 သိန်းကျော်ရှိတာပေါ့နော်5 သိန်းဝန်းကျင်ပေါ့ population အဖြစ်ဆိုကျွန်တော်တို့5 သိန်းဝန်းကျင်ရှိတယ်ပြီးသွားလို့ရှိရင်တကယ်မျိုးပြပုံစံနဲ့သွားချိန်မှာလည်းဒီ popular ဖြစ်တဲ့အထဲမှာဆိုလို့ရှိရင်လေဒီ29မှာရှိရပေါ့နော်အခုကျွန်မပြထားတဲ့ဒီပုံမှာဆိုလည်းမြင်ရတယ်ဒီညဘက်မှာကိုစီစီကားလေးတိုက်မြိုက်လေးနဲ့ပေါ့တကယ်ကိုချစ်စရာကောင်းတဲ့မြို့လေးတစ်ခုပါအဲ့လားအပြင်မှာကျမတို့ဒီကျောင်းသူကျောင်းသားတွေပေါ့ကျောင်းရှိတဲ့ Lawrence မြို့မှာဆိုလို့ရှိရင်လေအခုကျမပြထားသလိုပဲလုံးဝ college town ဖြစ်တယ် college town ဆိုပေမဲ့ခုနလိုပေါ့နော်6 6က college town မျိုးမဟုတ်ဘူးဒီ Lawrence ကဆိုလို့ရှိရင်လုံးဝဒီ college town မှာသူက nation top 10ကိုရထားတာအဲ့တော့ nation top 10ထဲမှာဟိုမှာ college town ဥပမာကျွန်မမနေ့ကပြခဲ့တာဆို city town ပေါ့နော် city မြို့မှာမြို့ကြီးပြကြီးမှာကျောင်းတက်ချင်တဲ့ကျောင်းသူကျောင်းသားတွေအတွက်အဲ့လိုမှမဟုတ် college town မှာကျောင်းတက်ချင်တဲ့ကျောင်းသူကျောင်းသားတွေဆိုရင်ဒီတက်ကရိုစဉ်းစားလို့ရတယ်ဒီနေ့ကျွန်မပြောပြတဲ့တက်ကရိုစဉ်းစားလို့ရတယ်အဲ့တော့ college town ဆိုပေမဲ့ဟိုပေါ့မြို့စုံမှာပတ်သက်နေရတဲ့ college လိုမျိုးမဟုတ်ဘူးအဲ့ဒီအတွက်ကြောင့်တော့ nation မှာဆိုလို့ရှိရင် top 10မှာရထားတဲ့ဒီမြို့လေးอ่ะဆိုလို့ရှိရင်အဲ့တော့အရန်ကိုနေလို့ကောင်းတယ်သူကအဲ့တော့ဟိုနာအေးပါအေးလေးရဲ့နောက်ပြီးလို့ရှိရင်ဟိုပေါ့တခုခုဆိုလို့ရှိရင်အလွယ်တကူလဲရဟိုကိုကထိတွေ့လို့ရတယ်ပေါ့နော်အဲ့တော့ population အဖြစ်ဆိုလို့ရှိရင်လည်းကျမတို့ဒီသိန်းဝန်းကျင်လောက်ပဲရှိရပေါ့နော်အဲ့လိုဒီမြို့လေးอ่ะဆိုလို့ရှိရင်ပြောမယ်ဆိုရင်လူကြီးလည်းအရင်မများဘူးပြောရလို့ရှိရင်ဒီအကုန်လုံးလည်း accessible ဖြစ်တယ်ဟိုသူတို့ဒီသွားမလား community ဘက်လားဘယ်လိုပဲပြောပေါ့ restaurant တွေစသဖြင့်ဆိုင်တွေအကုန်လုံးရှိတယ်တော့ဗာလဲဆိုလို့ရှိရင်မြို့ပြအသေးလေးပဲအဲ့အတွက်ကြောင့်ခုနလိုဟိုရှုပ်ရှက်ခတ်ပြီးတော့ဟိုမြို့ကြီးမဟုတ်ဆိုပေမဲ့တကယ်ကိုနေလို့ကောင်းတဲ့ college town လေးဖြစ်တယ်ဟုတ်ပြီနော်အဲ့အတွက်ကျမတို့ပေါ့နော် University of ဒီ Kansas မှာဘာတွေပေါ့ကျောင်းသူကျောင်းသားတွေရနိုင်မလဲပေါ့နော်ကျမတို့ဒီမြို့အနေနဲ့ဆိုလို့ရှိရင်ဒီ culture ရနိုင်တယ်ပြီးလို့ရှိရင်ဒီ culture ဆိုတဲ့အချိန်မှာပေါ့ကျမတို့ဒီသူဟာတည်ရှိတဲ့နေရာကြောင့်ကျောင်းသူကျောင်းသားအနေနဲ့အလွယ်တကူပေါ့နော်သူတို့အနေနဲ့ဘယ်ဖြစ်ဘလို့ပဲဖြစ်သွားလို့ရတယ် art day ပြီးသွားလို့ရှိရင် dance performance တွေစသဖြင့်ပေါ့နော်အများကြီးရှိတယ်မြို့ပြလေးကတကယ်ကို agent ချစ်စရာကောင်းတော့တယ်ပြီးသွားလို့ရှိရင်ကျမတို့ travel လုပ်မယ်ဆိုလို့ရှိရင်လေကျမတို့ဒီ Kansas City ကဆိုလို့ရှိရင်ဒီ international airport လည်းရှိတယ်အဲ့တော့ train နဲ့ပဲသွားမလားပေါ့အဲ့တော့ဘလို့ပဲ travel လုပ်လို့ဟိုကလေးအတွက်က travel လုပ်လို့အလွယ်ကူတယ်နောက်တစ်ခုကတော့ချစ်စရာကောင်းသွားရာသီဥတုပေါ့နော်မနေ့ကမှဆိုလဲကျမရာသီဥတုကိုဦးစားပေးပြီးပြောတယ်ဘာကြောင့်လဲဆိုနှင်းနေကြီးပဲနှင်းကမြင်ရတယ်ကျမတို့ကောင်းပါတယ်ဟို Asia ကနေသွားတဲ့အချိန်မှာပေါ့နော်နှင်းမြင်ရတာကောင်းတယ်ဒါပေမဲ့တကယ်ចောင်းတက်တဲ့အချိန်မှာပေါ့နော်နှင်းတော်ကြီးထဲမှာကျမတို့4 နှစ်လုံးចောင်းတက်ဆိုရင်တော့ဘယ်လိုမှမတတ်နိုင်ဘူးကျမတို့လည်းမတတ်နိုင်ဘူးပေါ့နော်ဘာလို့လဲဆိုတော့အရင်အေးပြီးတော့ဟိုပြောမယ်ဆို depression ဝင်နိုင်တယ်လေနော်အဲ့တော့နှင်းလေးမြင်လာရာသီဥတုလေးတာရလာအဲ့တော့ရာသီဥတုတာရအရင်အရေးကြီးတယ်ဒီ student life မှာပေါ့နော်ကျမတို့အဲ့လိုပဲယူဆရတယ်အဲ့အတွက်ကြောင့်ပေါ့နော်ဒီ weather မှာဆိုလို့ရှိရင်လေဒီသူကဆိုလို့ရှိရင်လုံးဝဒီ four season ထဲမှာသူကလှပပြီးတော့မှတကယ်ကိုချစ်စရာကောင်းတဲ့မြို့လေးထဲမှာသူပါတယ်အဲ့တော့သူရဲ့ winter ဆိုလို့ရှိရင်လည်း very mild ထဲမှာပါတယ်ပြောမယ်ဆိုအရင်မပြင်းထန်အောင်ပေါ့နော်အဲ့တော့အေးတိတ်မကြိုက်တဲ့ကျောင်းသူကျောင်းသားတွေအတွက်ဆိုပိုတော့မှအဆင်ပြေတယ် warm summer ရှိရလေเนาะအဲ့တော့ဟိုကျောင်းသူကျောင်းသားတွေအတွက် culture travel ပြီးတော့ weather ပေါ့เนาะကောင်းကောင်းလေး explore လုပ်လို့ရတယ်ဒီတက်ကလို့မှာအဲ့တော့ကျွန်မအနေနဲ့အခုမျိုးရဲ့ background ပြီးတော့ရာသီဥတု background လေးညှဝေခဲ့ပြီးဆိုတော့ကျွန်မအခုတက်ကလို့အကြောင်းယူပြောပါမယ်အဲ့တော့ University of Kansas ဒီတက်ကလို့ကြီးကအစိုးရတက်ကလို့ကြီးတစ်ခုဖြစ်ပါတယ်ကျွန်မအခုမျှဝေပေးတဲ့တက္ကသိုလ်ကြီးအစိုးရတက္ကသိုလ်ကြီးတစ်ခုဖြစ်တယ်သူက National University ပေါ့เนาะဒီ US News ကျွန်မမနေ့ကလည်းပြောခဲ့တဲ့ US News and World Report ကိုတက္ကသိုလ်ကြီးကိုဒီ US မှာတက္ကသိုလ်ရှိပြီဆိုအဲ့ကောင်ကိုအမြဲတမ်းမိခိုးရမိညမ်းရတယ်ပေါ့เนาะအဲ့တော့အဲ့မှာဆိုရှင်သူက129မှာတည်ရှိတယ်အဲ့တော့ဒီတက္ကသိုလ်ကြီး
ဟုတ်ပြီနော်အဲ့တော့ဘာကြောင့်ဒီ KU ပေါ့နော်ဒီ University of Kansas ကိုကျောင်းသူကျောင်းသားတွေအနေနဲ့စဉ်းစားတဲ့အချိန်မှာထည့်သွင်းစဉ်းစားတယ်လေအဲ့တော့ကျွန်မအခုပြောတဲ့ကုမ္ပဏီဆိုလို့ရှိရင်ဒီမိတ်ဆွေတို့လည်းယင်းနှီးမှာပဲ Ford ဟုတ်ပြီနော် Microsoft Samsung Disney Coca-Cola ဒီလိုကုမ္ပဏီတွေနဲ့တော့ partnership လုပ်ထားတယ်အဲ့တော့ research လုပ်တဲ့အပိုင်းမှာဖြစ်စေ recruitment အပိုင်းမှာဖြစ်စေကျောင်းသူကျောင်းသားတွေအတွက်အများကြီးအကျိုးရှိတယ်ပြီးတော့လို့ရှိရင်ကျမတို့ alumni တွေပေါ့ဒီကျောင်းပြီးတော့ဘွဲ့ရကျောင်းပြီးတဲ့လူတွေမှာဆိုလို့ရှိရင်ကျမတို့ဒီ NASA ထဲမှာ astronaut အဖြစ်နဲ့သွားတာတော့မှဒီတက်ကရာသွားတာ4ယောက်ရှိတယ်ပြီးတော့လို့ရှိရင်ကျမခုနပြောခဲ့တယ်အမေရိကမှာနေထိုင်လို့အရန်ကောင်းတဲ့မြို့ထဲမှာဆိုသူကနံပါတ်73မှာရှိတယ်အမေရိကမှာမြို့တွေအများကြီးရှိတယ်ဒီခုနကျမမြေပုံပြထားဆိုအကြီးပဲအမေရိကအဲ့ဒါနံပါတ်73ရှိတယ်ဆိုတကယ်ကိုနေထိုင်လို့ကောင်းတဲ့ agent နဲ့ဟိုတိတ်ဆိတ်တယ်ဒါပေမဲ့ဟိုခွာရက်ကြီးဖြစ်နေတာမဟုတ်ဘူးစိတ်ငြိမ်တာပေါ့နော်စိတ်ငြိမ်တာနဲ့အရန်တိတ်ဆိတ်တာနဲ့တော့꿰တယ်ဟုတ်တယ်ကျမတိတ်ဆိတ်တယ်ဆိုတဲ့စကားလုံးတန်းဆိုင်ကျမစိတ်ငြိမ်နေဆိုတဲ့စကားလုံးတွေကိုသုံးတာပို့ပြီးတင်းမြောင်မယ်လို့ယူဆရတယ်အဲ့တော့ back college town လေးဖြစ်တယ်ပေါ့နော်အဲ့အပြင်မှာအရေးကြီးဆုံး employee ဖြစ်ဖို့အဲ့တော့ကျောင်းသူကျောင်းသားတွေကျောင်းပြီးွားတဲ့အချိန် employee ဖြစ်တဲ့ကိစ္စနဲ့ပတ်သက်ပြီး survey လုပ်တဲ့အချိန်မှာလည်းဒီ time higher education အရာကိုသူက26မှာတည်ရှိတယ်ဘာကြောင့်လဲဆိုတော့ဒီမြို့လေးမှာပေါ့နော်အခြေစိုက်ကုမ္ပဏီလေးရှိရဲနောက်ပြီးတော့လို့ရှိရင်ကျောင်းသူကျောင်းသားတွေ internship opportunity တွေရှိရဲပေါ့နော်အဲ့အတွက်ကြောင့်ကျောင်းပြီးအလုပ်ရတဲ့ rate ကမြင့်တယ်အဲ့ဟာအပြင်မှာပေါ့နော်ဒီ petrol ဘာသာရပ်ကိုစိတ်ဝင်စားတဲ့ကျောင်းသူကျောင်းသားတွေအတွက်ဆိုရင်ဒီ petroleum engineering program ကဆိုရင်သူကနံပါတ်7မှာရှိတယ်ပြီးသွားလို့ရှိရင်အခြားကျောင်းတွေအခြားဘာသာရပ်တွေမှာလည်းအရန်ကောင်းတယ် engineering လို့ business လို့ architecture လို့ law လို့ education လို့ဟုတ်ပြီနော်အဲ့လိုဘာသာရပ်တွေမှာဆိုလို့ရှိရင်တော့ top 10မှာရှိတယ်အရေးကြီးဆုံးကဘာလဲဆိုတက္ကသိုလ်က research funding ကိုအများကြီးသူတို့ပြန်စိုက်ထည့်တယ်အဲ့တော့ research funding အဖြစ်ဆိုရင်230 million ကျော်ရှိရပေါ့နော်အဲ့တော့ဒါကျောင်းသူကျောင်းသားတွေအတွက်စာသင်ကြားတဲ့အချိန်မှာ facility ဘိုင်းတော့လည်းကောင်း research ဘိုင်းမှာတော့လည်းကောင်းပေါ့နော်သူတို့ရဲ့ပါဝင်ပတ်သက်မှုမှာအများကြီးအကျိုးရှိတယ်မြို့ကလေးကလည်းအဲ့မြို့သူမြို့သားလေးတွေကလည်းအရန်ကို friendly ဖြစ်တယ်အဲ့အတွက်ကြောင့်နေချင်းစပွဲကောင်းတယ်ရာသီဥတုကလည်းတာယာတယ်မြို့သူမြို့သားတွေကလည်းရင်းနှီးမှုရှိတယ်တက္ကသိုလ်ကြီးကလည်းခုနလိုဒီresearch ဘိုင်းမှာလည်းအားတာတယ်ပြီးသွားလို့ရှိရင်ဒီဘာသာရပ်တွေလည်းအများကြီးမှာ ranking ကောင်းတယ်အဲ့အတွက်ကြောင့်မြန်မာကျောင်းသူကျောင်းသားတွေအတွက်ကိုမျှဝေပေးခြင်းဖြစ်တယ်အဲ့တော့ဒီတက္ကသိုလ်မှာတက်ရောက်ခြင်းနဲ့ဆိုရင်10တန်းအောင်နဲ့ IGCSE ပြီးထားရဆိုရင်ရှောက်ထားလို့ရပါတယ်အဲ့တော့နောက်ထပ်ဒီပေါ့ University of Kansas အားသာချက်လေးတွေတစ်ချက်ထပ်ပြောပြအောင်မယ်ခုနပြောပြတဲ့အပြင်ပေါ့နော် ranking နဲ့ဒီသူ့ရဲ့အပိုင်းလေးပေါ့အဲ့တော့ကျမတို့ America ကျမတို့ research ဘိုင်းအားတာတဲ့တက္ကသိုလ်တွေအားလုံးပြောမယ်ဆိုရင် research ကလည်းပုံမြင့်တာပေါ့နော်တချို့တက္ကသိုလ်တွေဆိုတော့ research ဘိုင်းမပါဘူး teaching မဲ့ဦးစားပေးရဲ့အဲ့ဆိုတော့အဲ့ research တက္ကသိုလ်တဲ့အဲ့ teaching တက္ကသိုလ်က ranking နဲ့နေတယ်အဲ့လိုမျိုးပေါ့အဲ့ research ကပြောမယ်ဆိုအမြင့်တာပေါ့ပို့ပြီးအဲ့တော့ research တဲ့မှာသူက tier 1 research မှာပါတယ်ပြီးသွားလို့ရှိရင်ဒီ pharmacy တို့ဘာလို့မှာဆိုလို့ရှိရင်လည်း top 20ထဲမှာပါတယ် business မှာဆိုခုနကကျွန်မပြောလေဘာသာရပ်တော်တော်များများမှာ top မှာပါတယ်လို့ပြောခဲ့တယ်အဲ့တော့ pharmacy မှာဆို 20% မှာပါတယ် business မှာဆို 75မြန်မာနိုင်ငံကကျောင်းသူကျောင်းသားတွေဆိုလို့ရှိရင်အရွေးများတယ် pharmacy business engineering architecture အဲ့တော့ဒီဘာသာရပ်တွေမှာတော့သူကဘာသာရပ်တွေမှာအကုန်လုံးကောင်းတယ်20%မှာရှိရ75%မှာရှိရ100ထဲမှာရှိရအဲ့အပြင်မှာပေါ့နော်ဒီ job placement အရေးအကြီးဆုံးပဲဒါ job placement ဆိုတာကျောင်းသူကျောင်းသားတွေကျောင်းပြီးသွားပြီဆိုလို့ရှိရင် job placement လုပ်တဲ့အချိန်မှာ85%ရှိတယ်100%မှာ85%ဆိုတော့ဒါတော်တော်လေးမြင့်တဲ့ထဲမှာပါတယ်အဲဒါကြောင့်မလို့ဒီကျောင်းသူကျောင်းသားတွေအတွက်အရန်အကျိုးရှိတယ်အဲ့တော့ဒီ national ranking အနေနဲ့ဆိုလို့ရှိရင်တော့သူက US မှာ top 4% ထဲမှာဝင်တယ်အဲ့တော့သူကတကယ်ကိုပဲပေါ့နော်ဒီသူတို့နိုင်ငံမှာလည်းဒီလူကြိုက်များတယ်နိုင်ငံတကာမှာလည်းလူကြိုက်များတဲ့တက္ကသိုလ်ကြီးတစ်ခုဖြစ်တယ်အဲ့တော့ဒီတက္ကသိုလ်ကြီးရဲ့ပေါ့နော် reputation နဲ့ဒီတက္ကသိုလ်ကြီးရဲ့အကြောင်းလေးကိုပဲကျွန်မပို့ပြီးပြောပြပေးတယ်။ဘာကြောင့်လဲဆိုလို့ရှိရင်အခုကျွန်မ live ကိုကြည့်ရှုနေကျောင်းသူကျောင်းသားအမေရိကကိုသွားဖို့ဆုံးဖြတ်ထားတဲ့ကျောင်းသူကျောင်းသားတွေအနေနဲ့အမေရိကမှာပညာသင်ကြားဖို့တကယ်ရည်ရွယ်တယ်။အဲ့ဒါဆိုလို့ရှိရင်ပေါ့နော်ကိုကတက္ကသိုလ်တွေလေ့လာမယ်အဲ့တော့မှကိုက SAT လိုလားမလိုဘူးလားပေါ့နော်ကိုအနေနဲ့ဒီဘယ်လိုမျိုး budget တွေပြင်ထားမလဲစသဖြင့်အချက်တွေသိရမှာလေ။အဲ့အတွက်ကြောင့်ကျွန်မဒီတက္ကသိုလ်တွေကိုတေချာပြောပြပေးတာဖြစ်တယ်။အဲ့တော့ကျွန်တော်တို့ဒီတက္ကသိုလ်မှာဆိုလို့ရှိရင်ပေါ့နော်ဟိုကျွန်မရဲ့ live ကိုကြည့်ရှုတဲ့လူတွေကျွန်မယုံကြည်တယ် Harvard Yale လူတိုင်းသိရဟုတ်ပြီနော်အဲ့အတွက်ကြောင့် तू ကဒီတက္ကသိုလ်ကြီးอ่ะဆိုလို့ရှိရင်ဒီ KU ပေါ့နော်ဒီ University of Kansas ကဆိုလို့ရှိရင် तू က US မှာတို့ကဘာလဲဆိုတော့ဒီ AAU လို့ခေါ်တဲ့ Association of American University ဆိုပြီးတော့ तू ဟိုပါပေါ့ထိပ်သီးတွေပေါ့နော်ထိပ်သီးတွေတို့ကပေါင်းပြီးတော့မှတို့ဘာပေါ့ group တစ်ခုပေါ့နော်အဲ့တော့ဒီ prestigious ဖြစ်တဲ့ဒီ group တွေ organization ထဲမှာ तू ကတစ်ခုပါတယ်
one of the system မှာပါတယ်အဲ့တော့ကျမရဲ့ live coaching နဲ့လူတွေဆိုကောင်းကောင်းသိတယ် Berkeley UCLA Stanford Yale Harvard MIT စသဖြင့်ပေါ့ဒီလိုတက္ကသိုလ်ကြီးတွေထဲမှာဒီ Kansas တွေကတစ်ခုပါတာဖြစ်တယ်အဲ့အတွက်ကြောင့်ဒီလိုမျိုးတက္ကသိုလ်ကြီးတွေကိုမြန်မာနိုင်ငံကျောင်းသူကျောင်းသားတွေက10တန်းအောင်ပြီ IGCSE အောင်ပြီအဲ့ဒါနဲ့တက်ရောက်လို့ရတယ်ဒါတကယ်အခွင့်အရေးကောင်းတစ်ခုဖြစ်ပါတယ်အဲ့တော့ဒီလို top research university မှာတက်ရောက်ခြင်းအဖြစ်ပေါ့နော်ဒီကျောင်းသူကျောင်းသားတွေအတွက်ဘာများအကျိုးတရားမှုရှိလဲပေါ့မေးနိုင်တယ်မိတ်ဆွေတို့ကဟုတ်ပြီကျမတာဒီလို research university မှာထားတဲ့ teaching university နဲ့ဘာတွေများกว่าအတိတ်က research university ဖြစ်တဲ့အတွက်ကြောင့်ဒီ Tech-Gro itself Tech-Gro ကိုယ်တိုင်ကသူက funding ပေါ့နော်သူတို့ဒေါ်လာများစွာမီလီယံပေါင်းများစွာအများနဲ့ပြန်ပြီးတစ်နှစ်မှာပြန်လဲရင်းနှီးမြှုပ်နှံရတယ်အဲ့တော့ဒီကျောင်းသူကျောင်းသားတွေကသူတို့ရဲ့ဒီ first year မှာလောက်ထဲကိုကသူက research နဲ့ပတ်သက်ပြီးတော့ခွင့်လန်းနေအများကြီးရပြီသူတို့ကိုယ်တိုင်မှာဝင်ပါလို့ရတယ် hands on လုပ်လို့ရတယ် practical ရတယ်ပေါ့နော်အဲ့အတွက်ကြောင့်ခုနလိုပေါ့ဒီအကြောင်းပြီးွားတဲ့အချိန်မှာကျတော့ဒီအလုပ်ကိုင်ခွင့်လန်းအားကြောင့်ပို့ကောင်းတာအဲ့လိုမျိုးပေါ့ဒါက research ရဲ့အားသာချက်အဲ့တော့ကျမစီကိုအမြဲတမ်းပေါ့ကျောင်းသူကျောင်းသား American ပညာရေးနဲ့ပတ်သက်ပြီးမေးလာပြီးဆိုကျမအမြဲရှင်းပြတယ် research tech တို့နဲ့ဒီ teaching tech တို့နဲ့ဘာကွာလဲပေါ့အဓိက research အားသာတဲ့ဟာကျတော့ဥပမာ engineering တို့ဘာလို့ဆိုပိုတော်သိတာတယ်ဟုတ်အဲ့ဒါကြောင့်မလို့အခုကျွန်မတက်ဂရုအကြောင်းလေးတိကျပြောပေါ့နော်အဲ့တော့ကျွန်မဘာသာရက်လေးနဲ့ပတ်သက်ပြီးပြောပြမယ်အဲ့တော့ကျွန်မရှေ့ကကျွန်မလွှင့်ခဲ့တယ်ရှေ့ပတ်တီကလွှင့်ခဲ့ live တွေမှာလည်းကျွန်မပြောခဲ့တယ်အဲ့တော့အမေရိကမှာကျောင်းတက်မယ်ပေါ့နော်အဲ့တော့ကျောင်းတက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ OPT ပေါ့နော်ဒီပြောမယ်ဆိုလို့ရှိရင်ကျောင်းပြီးွားပြီဆိုလို့ရှိရင်ဒီအလုပ်ကိုင်းရှာပြီးတော့ပေါ့နော်ဒီ visa လျှောက်ပြီးတော့နေလို့ရတဲ့ဒီအခွင့်အရေးပေါ့နော်အဲ့တော့ OPT ကိုတို့ယူမယ်ဆိုလို့ရှိရင်ကျွန်တော်တို့ STEM subject ဆိုလို့ရှိရင်3နှစ်နီးပါးယူလို့ရတယ် business ဘာသာဆို1နှစ်ပေါ့နော်အဲ့တော့ကျွန်မဒီနေ့မှာတော့ STEM ကိုပို့ပြီးတော့ဦးစားပေးပြီးတော့ပြောပြမယ်အဲ့တော့ STEM မှာဆိုလို့ရှိရင်သူကတကယ့်ကိုအရန်ကောင်းတယ်အဲ့တော့ဒီနံပါတ်4ထဲမှာရှိတာ STEM center အနေနဲ့ကိုသူကတည်ရှိတာအဲ့တော့သူကနှစ်စဉ် funding လည်းအရန်ကောင်းတယ်ခုနကကျွန်မပြော engineering ဘာလို့ဆိုအရန်သိတာတယ်အခြားဘာသာရပ်တွေရောပေါ့နော် STEM ဘာသာရပ်တွေအဲ့ဒါကြောင့် pharmacy လို့ aerospace လို့အဲ့ဒါခုနဒီဘာလို့ကျွန်တော်တို့ခုန NASA မှာလည်းသွားတဲ့ဒီပေါ့နော် astronaut တွေရှိရလို့ပြောတာအောင်နော်အားကြောင့်မလို့ pharmacy လို့ပြီးသွားလို့ရှိရင် aerospace လို့ civil engineering လို့ petroleum လို့ biological science လို့ပေါ့နော်အရန်ကောင်းတယ်သူကဘာကြောင့်လဲဆို research မှာလည်းအရန်ဦးစားပေးထားတာဖြစ်တဲ့ကြောင့် technology လည်းကောင်းတယ် teaching လည်းကောင်းတယ်ဒီဘာသာရပ်ကိုစိတ်ဝင်စားတဲ့ကျောင်းသူကျောင်းသားတွေဆိုလို့ရှိရင်ကိုက AACC ပေါ့နော်လဲဒီမြို့လေးကိုကြိုက်တယ်ဆိုလို့ရှိရင်ဒီ Kansas ကိုစဉ်းစားတဲ့တယ်အဲ့တော့ undergraduate research ပေါ့နော်အဲ့တော့ကျောင်းသူကျောင်းသားတွေအနေနဲ့တချို့ဆို research လို့ဗာလေ degree တက်မယ်ပြီးတော့ master တက်မယ်ပြီးတော့မှ PhD လုပ်မှာ research လုပ်ရမှာလားပေါ့နော်မဟုတ်ပါဘူးဘာကြောင့်လဲဆိုရင်ခုနကကျွန်မပြောခဲ့တယ်ဒီကျောင်းကဒီတက္ကသိုလ်ရ research တက္ကသိုလ်ကြီးလည်းဖြစ်တဲ့အပြင်သူက research funding အရန်တောင်းတယ်အဲ့တော့ first year ရောက်တဲ့ကကျောင်းသူကျောင်းသားတွေ research လုပ်ဖို့ဒီ research project တွေမှာဝင်ပါဖို့အခွင့်အရေးတွေရှိတယ်သူတို့အနေနဲ့ဒီ faculty ကဒီပေါ့နော်လူကိုကူတာတော့လည်းကောင်းသူတို့ကိုယ်တိုင်ဝင်ပါတာတော့လည်းကောင်းပေါ့နော်အဲ့လို opportunity က two way နဲ့ကိုရှိတာဟုတ်ပြီအဲ့တော့ဘာသာရေးတွေတက်လို့ရတယ်အခုကျွန်မဒီပြောနေတဲ့ live မှာပေါ့ကြည့်ရှုနေတဲ့မိတ်ဆွေတို့ဆိုလည်းအခုဆိုတော့ဘယ်ဘာသာရေးများတက်လို့ရတယ်ပေါ့သိချင်ပါပဲအဲ့တော့ engineering business America ဆိုတော့ liberal arts and science ကိုလည်းကြိုက်တဲ့လူတွေရှိတာဖြစ်တဲ့ကြောင့် liberal arts science art public affairs administration architecture education health professional ပြီးတော့မှ journalism လို့ mass communication music ရတယ်เนาะဒီမှာအဲ့တော့ music စိတ်ဝင်စားတဲ့ကျောင်းသူကျောင်းသားတွေရှိလားmusic ကကြတော့ကျောင်းတိုင်းမှာမရှိဘူးလေနော်အားကြောင့်မလို့ pharmacy ရတယ်အဲ့တော့ engineering မြန်မာနိုင်ငံကနေဘယ်လိုပဲပြောနှစ်စဉ်ပေါ့နော် America သွားတဲ့အချိန်မှာအရွေးများတယ်ဒီပေါ့နော် health profession တွေရှိရမယ်ဒီမှာအဲ့တော့ဘာသာရေးအနေနဲ့ပေါ့နော်စီးပွားရေးဘာသာရေးရတယ် engineering ဘာသာရေးရတယ်pharmacy ဘာသာရေးရတယ် architecture ဘာသာရေးရတယ်အဲ့လိုဆိုတော့ကျောင်းသူကျောင်းသားတွေမြန်မာပြည်ကအရွေးများတဲ့ကျောင်းသူကျောင်းသားတွေရဲ့ရွေးတဲ့ဘာသာရေးတွေတော်တော်များများဒီ KU မှာရှိတယ်အဲ့တော့သူကပေါ့ဘာသာရေးအဖြစ်ဆို190ကျော်ရှိရဲကျွန်မဒီ school ဆိုတာကတော့သူကပေါ့ faculty လိုမျိုးပေါ့ department လိုမျိုးပိုင်းလိုက်တဲ့ဟာမျိုးလေးကိုမျှဝေပေးတာဆိုတော့ဒါ undergraduate ကိုပေါ့ကျွန်မဒီနေ့မှာကျွန်မတို့10တန်းအောင်နဲ့ IGCSE ကလေးတွေဦးစားပေးတာဖြစ်တဲ့ကြောင့်ကျွန်မ undergraduate ကိုပဲမျှဝေမယ်ပေါ့နော် undergraduate ကိုပဲအဓိကပြောပြပေးတယ် postgraduate မပါဘူးအဲ့တော့ကျောင်းလာကပေါ့နော်အဲ့ဒီကျောင်းမှာ postgraduate လည်းတက်ချင်တက်လို့ရတယ်နော်ဒါပေမဲ့ကျွန်မဒီနေ့ undergraduate ကိုပဲပြောပြပေးတာမနေ့ကကျွန်မ undergraduate ကိုပဲဦးစားပေးပြီးပြောပြပေးတာဆိုတော့အဲ့တော့ကျောင်းလာကအဖြစ်ဆို3000ကျော်ပဲရှိတယ်ဟုတ်ပြီနော်အဲ့တော့ကျောင်းလာကအဖြစ်ဆို3000ကျော်ဆိုရင်မစိုးဘူးလေနော်ကျောင်းသူကျောင်းသားတွေအတွက်ကိုဒီမြန်မာနိုင်ငံမိဘတွေဒီအမေရိကမှာကျောင်းတက်ဖို့အမေရိကန်မှာကျောင်းတက်ဖို့ရည်ရွယ်ထားတယ်ဆိုလို့ရှိရင်ဒါအနေနဲ့ဒီမှာစာတင်တဲ့ဈေးကဘယ်လောက်ကုန်ကြမလဲ
3000ကျော်ပဲကုန်ကြတယ်အဲ့ဟာပြောမှ housing dining နဲ့အခြားတွေဆိုတော့မှ total ပေါင်းလိုက်မယ်ဆိုလို့ရှိရင်ကျမတို့4600လောက်ပဲကုန်ကြတယ်မနေ့ကချီကာဂိုဟာဆိုလို့ရှိရင်သူကမြို့ကြီးပြကြီးဆိုတော့နည်းနည်းပိုစီများသူက9000ကျော်ကုန်ကြတယ်ပေါ့နော်အဲ့တော့ compare လုပ်ကြည့်လို့ရတယ်အကြောင်းသူကြောင်းသားတွေအနေနဲ့အဲ့တော့ကျမအခုတက်ဂရိုကြီးအကြောင်းလည်းပြောခဲ့တယ်မြို့အကြောင်းလည်းပြောခဲ့တယ်တက်လို့ရတဲ့ဘာသာရပ်တွေလည်းအကြောင်းပြောခဲ့တော့ကျမ facility လေးနည်းနည်းပြမယ်မိတ်ဆွေတို့သူက modern နဲ့ရှေ့နဲ့ပေါင်းထားတာအဲ့တော့ဒီမှာဆိုလို့ရှိရင်တွေ့လိမ့်မယ်ကျမမင်းရဆိုရယ် stadium ကြီးပြခဲ့တယ်အမေရိကမှာကျောင်းတက်မယ်ဆိုရင်တော့ဒီ sport ကိုညှင်းဆန်လို့တော့မရအောင်သူကကျောင်းတွေမှာဆိုတော့ mascot တွေရရှိတာဆိုတော့ဒါတော့ lab နဲ့သွားတာပေါ့နော် okay အဲ့တော့ဒါ facility လေးအများပြီးပြီဆိုတော့ဒီတက်တို့မှာကျမတို့ခြောက်ထားလို့ရတဲ့ပညာသင်စုကိုကျမတို့မျှဝေပေးပါမယ်ပညာသင်စုအနေနဲ့ဆိုလို့ရှိရင်ကျမတို့ဒီပေါ့နော် American dollar 9000အထိလျှောက်လို့ရပါတယ်တစ်နှစ်ကိုအဲ့တော့၄နှစ်စတိုက်ရနိုင်ပါတယ်တစ်နှစ်ကို9000အထိလျှောက်လို့ရ9000အထိရနိုင်တယ်လျှောက်လို့ရတယ်ဘယ်လိုလျှောက်ထားမလဲ region ကိုဆက်သွယ်လိုက်ပါ0950-19870ဆက်သွယ်လိုက်ပါဒါမှမဟုတ်097850-19870ဆက်သွယ်လိုက်ပါတို့သမီးတို့ရဲ့ဒီ application ပေါ့နော်စကနေ visa ရတဲ့ဒီအားလုံးကိုတနေရာထဲမှာအားလုံးအဆင်ပြေအောင် region ကကူညီပေးတယ်ဒီခုနဒီ scholarship တွေလည်းခုနလိုပေါ့လိုအပ်တဲ့ procedure တွေတော့ step by step တော့တို့ဖြတ်တန်းဖို့လိုအပ်တယ်ဒါပေမဲ့ region ကနေအားလုံးခိုင်လိုက်ပေးတယ်အဲ့တော့ဒီအခုလက်ရှိဆိုလို့ရှိရင် January 2021အတွက်ကိုရှောက်ထားလို့ရပါပြီတချို့တွေဆိုလည်း offer ရပြီပေါ့နော်ဒီကျောင်းလကအတွက်ကိုစပြီးပေးချေနေကြပြီပေါ့နော်အဲ့လိုမျိုးဆိုတော့ January မှာကျမတို့ဒီ Kansas မှာတက်ချင်တယ်ဆိုလို့ရှိရင်တက်လို့ရပါတယ် scholarship က9000ဖြစ်ရှိပါတယ်ဟုတ်ကဲ့အဲ့တော့ကျွန်မဒီနေ့မျှဝေခဲ့တာဆိုလို့ရှိရင်University of Kansas အကြောင်းဖြစ်ပါတယ်အဲ့တော့ကျွန်မဒီပေါ် finalize အချုပ်ကလေးပြန်ပြောမယ်ဆိုလို့ရှိရင်ဒီဟာ college town ဖြစ်တယ်အဲ့တော့ city မှာ city ပေါ့နော်မြို့ကြီးပြကြီးကြိုက်တဲ့အကြောင်းသူကျောင်းသားတွေအတွက်မဟုတ်ပါဘူးအဲ့တော့ city တော့ဖြစ်ပါတော့ college town တော့ဖြစ်တယ်ဒါပေမဲ့လုံးဝပေါ့နော်တိတ်ဆိတ်ငြိမ်သက်နေတဲ့မြို့ကြီးလည်းမဟုတ်ဘူးသူကအရန်နေထိုင်လို့ကောင်းတဲ့ college town လေးဖြစ်တယ်ဒီ America မှာဟိုကတကယ်လုံးဝဒီ top ထဲမှာဝင်တဲ့ college town ထဲမှာပါတဲ့မြို့လေးတစ်ခုဖြစ်တယ်မြို့မှာရှိတဲ့မြို့ကန်တွေကလည်းအရန် friendly ဖြစ်တယ်တက်ဂရိုကြီးကလည်းဒီ research ဘိုင်းမှာအရန်အားတာပြီးတော့ funding အရန်တောင်းတယ်အဲ့အတွက်ကြောင့်လည်းသူက scholarship ကိုပေးတာအဲ့လို funding လည်းအရန်တောင်းတယ်ပြီးသွားလို့ရှိရင်ဒီကျောင်းသူကျောင်းသားတွေအတွက်ပေါ့နော် job opportunity ကလည်းကောင်းတယ်မြန်မာနိုင်ငံကနေပြီးတော့မှ10တောင်းတဲ့ကျောင်းသူကျောင်းသား IGCSE တွေကိုလည်းလက်ခံတဲ့အပြင်ကိုမြန်မာပြည်ကသွားကျင်တဲ့ဒီ business engineering architecture pharmacy ဘာသာရပ်တွေအကုန်လုံးလည်းသူ့မှာရှိတယ်အဲ့တော့ဒီကျောင်းသူကျောင်းသားတွေအမေရိကကိုလုံးဝကျောင်းတက်မယ်လို့ယူရဲကျောင်းသူကျောင်းသားတွေဆိုလို့ရှိရင် college town ကိုလည်းစိတ်ဝင်စားတယ်ဆိုလို့ရှိရင်ဒီကျောင်းကလုံးဝသားတို့သမီးတို့ထည့်သွင်းစဉ်းစားတဲ့ကျောင်းတစ်ခုဖြစ်တယ်အဲ့တော့ရှောက်ထားမယ်ဆိုလို့ရှိရင်အနည်းဆုံးက January 2020ကျောင်းဖွင့်ချိန်ကိုရှောက်ထားလို့ရပါတယ်အဲ့တော့ scholarship ကကြတော့9000အထိရပါတယ်၄နှစ်စတိုက်ဖြစ်ပါတယ်ဟုတ်ပါပြီအဲ့တော့ဒီနေ့ကျမကဒီ University of Kansas အကြောင်းလေးကိုမျှဝေခဲ့ပြီးတော့ကျမတို့ရဲ့ဒီ weekend မှာပေါ့ကျမတို့ဒီ December နဲ့ January ပေါ့နော်ဒီလမှာကျမတို့ launch လုပ်ထားတဲ့မိဘတွေရဲ့စကားဝိုင်းအဲ့တော့ကျမတို့ဒီ Region Education Group ကပညာရေးနဲ့ပတ်သက်ပြီးတော့ပေါ့နော်ကျောင်းသူကျောင်းသားတွေနဲ့မိဘတွေဆရာသမားတွေအားလုံးကိုကျမတို့မျှဝေပေးပါတယ်ကျမတို့နှစ်စဉ်ပေါ့နော်ဒီ activity တွေအများကြီးကျမတို့ပြုလုပ်ပါတယ်အဲ့ဒီအတွက်ကြောင့်ကျမတို့ဒီ December နဲ့ January နှစ်လမှာကိုကျမတို့မိဘတွေရဲ့စကားဝိုင်းတွေကိုကျောင်းသူကျောင်းသားတွေမိဘတွေရဲ့ရှေ့မှောက်ကိုယူဆောင်လာပါတယ်အဲ့တော့ကျမတို့အပတ်စဉ်စနေနဲ့တနင်္ဂနွေမှာမိဘများရဲ့စကားဝိုင်းရှိပါတယ်အဲ့တော့စနေနေ့ကိုတော့ကျမတို့ Study Abroad Education ရဲ့ page ကနေလွှင့်ပြီးတော့တနင်္ဂနွေကိုတော့ကျမတို့ Region Education ရဲ့ page ကနေကျမတို့ထုတ်လွှင့်ပါတယ်အဲ့တော့အခုဒီဟာလေးဆိုရင်ကျမတို့မိဘစကားဝိုင်း parent panel discussion မနေ့ပြန်စနေနေ့ည9:00 နာရီမှာရှိတာဖြစ်ပါတယ်အဲ့တော့ဒီစကားဝိုင်းမှာဆိုလို့ရှိရင်ကျမတို့အားဖြည့်ကူညီထားပေးတာဆိုရင်ကျမတို့ Singapore James Cook University Singapore ကနေပြီးတော့ဒီကျောင်းသူလေးရဲ့မိခင်ဒေါ်ယူပါတင်ကဝင်ပြီးတော့အဖြစ်ကူညီပေးထားတယ်စင်ကာမှာရှိတဲ့ဒီပေါ့နော်ဘာသာရဲ့အရန်စုံနေရတယ်ဒီ MDIS ပေါ့ Management Development Institute Singapore မှာတက်ရောက်နေတဲ့ကျောင်းသူလေးရဲ့မိခင်ဒေါ်ခင်ပပဝတီကဝင်ပြီးတော့အဖြစ်ပေးထားပါတယ်ပြီးတော့လို့ရှိရင်ကျမတို့ပေါ့နော် business မှာနာမည်ကြီးပြီးတော့လူရွေးအရန်များတယ် Singapore Institute of Management မှာတက်ရောက်နေတဲ့သားလေးရဲ့မေမေအမဒေါ်ဆန်းဆန်းနိုင်ကနေပြီးတော့မှဒီမှာဝင်ပြီးတော့အားဖြစ်ပေးထားပါတယ်အဲ့တော့
ကျောင်းသားလေး3ယောက်စလုံးอ่ะဆိုလို့ရှိရင်တက်ရောက်တဲ့ဘာသာရပ်တွေမတူကြပါဘူးအဲ့ဒီအတွက်ကြောင့်မိဘတွေရဲ့ဒီပေါ့ဒီကြုံရတဲ့ဒီမသွားခင်သွားပြီးပေါ့နော်သွားပြီးရဲ့အချိန်မှာဘလို့ worry တွေရှိတယ်ဘလို့မျိုးသူတို့အနေနဲ့ပေါ့နော်ရှိတယ်ဆိုတဲ့ဟာလေးတွေမျှဝေမှဖြစ်တဲ့အတွက်ကြောင့် overseas မှာမိမိရင်သွေးငယ်တွေကို overseas လုပ်ဖို့ရည်ရွယ်တယ်ဆိုလို့ရှိရင်ကျမတို့ live session join ပြအောင် join ခဲ့ပေးပါနေ့ဖြန်ည9:00နာရီဖြစ်ပါတယ်အဲ့တော့တနင်္ဂနွေနေ့မှာတော့ကျမတို့ဆရာကြီးဦးအောင်နိုင်ကိုဖိတ်ကြားထားပါတယ်ဆရာကြီးရဲ့သမီးလေးနဲ့သားလေးက UK မှာ University of Sussex မှာပညာသင်ကြားနေပါတယ်လက်ရှိ UK မှာပါအဲ့တော့ဆရာကြီးနဲ့ကိုကျမတို့တွေ့ဆုံပြီးတော့ဆရာကြီးကနေပြီးတော့မှလည်းမိဘတရားအနေနဲ့ဒီဆွေးပူပန်းဟာတွေလည်းဘလို့ပြင်ဆင်ခဲ့တယ်ဆိုတဲ့ဟာလေးတွေလည်းမျှဝေပေးမှာဖြစ်ပါတယ်ဆရာကြီးဦးအောင်နိုင်ဆိုလို့ရှိရင်လက်ရှိ Online Institute of Finance and Accountancy က Principal နဲ့ Founder ကြီးတူဖြစ်ပါတယ်အဲ့တော့ကျမတို့ရဲ့ဒီခုနမိဘရဲ့စကားဝိုင်းကိုဝင်ပြီးတော့လေးလာပေးပါကျမတို့တနင်္ဂနွေနေ့ည9:00နာရီမှာ region page ကနေကျမတို့ထုတ်နှစ်မှာ weekends မှာလည်း activity ရှိတော့ join ခဲ့ပေးပါအောင်အဲ့တော့ကျမတို့ဒီ region consultancy ရဆိုလို့ရှိရင်နိုင်ငံတွေထိပ်တန်းနိုင်ငံတွေပေါ့နော်ပညာရေးမှာတကယ်ကောင်းမွန်တဲ့နိုင်ငံတွေ UK US Australia Netherlands ပြီးသွားလို့ရှိရင် New Zealand Ireland စတဲ့ကနေဒါစတဲ့နိုင်ငံတွေရနေပြီးတော့မှထိပ်တန်းတက္ကသိုလ်တွေကိုတက်ရောက်လို့ရတဲ့မြန်မာပြည်အကြောင်းသူကျောင်းသားတွေတက်ရောက်လို့ရအောင်လို့တောက်လျှောက်ကူညီပြီးတော့အကြံပေးဝန်ဆောင်မှုအကြံပေးလည်းရှိပါတယ်ဒီလိုအကြံပေးတာဆိုလည်းကျမတို့ session နဲ့တိုင်တိုင်ရှိခဲ့ပြီးဖြစ်ပါတယ်ဒီ session နဲ့အတွင်းမှာဆိုလို့ရှိရင်အကြောင်းသူကျောင်းသားတွေပေါ့နော်လက်ရှိမှာဆိုရင်လုပ်ငန်းခွင်မှာထူးချွန်အောင်ပြောင်မြောက်စွာနဲ့ကိုရက်တည်နေတဲ့အကြောင်းသူကျောင်းသားတွေလည်းအများကြီးပါအဲ့တော့ကျမတို့ဒီ session နဲ့တိုင်တိုင်ရက်တည်နိုင်တာဆိုလို့ရှိရင်လည်းအကြောင်းသူကျောင်းသားမိဘများရဲ့ယုံကြည်အားထားတဲ့လက်သွဲမှုကြောင့်ဖြစ်ပါတယ်အဲ့တော့ကျမတို့ ਨੇ ဆွေးနွေးလို့ရဆိုလို့ရှိရင်ကျမတို့ရဖုန်းကိုဆက်ပြီးတော့ကျမတို့ဒီ online consultation နဲ့လက်ရှိအချိန်မှာဆွေးနွေးပေးပါတယ်0950198700 097850198700ကိုဆက်သွယ်ပြီးတော့ကျမတို့ ਨੇ online ကနေဆွေးနွေးလို့ရပါတယ်အဲ့တော့နောက်တစ်ခုကတော့ကျမတို့ Study Abroad Information Center ပါအဲ့တော့ Study Abroad Information Center အနေနဲ့ဆိုလို့ရှိရင်ကျမတို့အခုဖော်ပြထားတဲ့ဖုန်းနံပါတ်0951511008မှာဆက်သွယ်ပြီးတော့ကျမတို့ online consultation ယူလို့ရပါတယ်ကျမတို့ရဲ့ဒီ region ကတော့၎င်း study block ကတော့၎င်းပေါ့နော်ကျွမ်းကျင်တဲ့ပညာပေးတိုင်ပင်ခံတွေကိုယ်တိုင်ကဝင်ပြီးတော့ဆွေးနွေးပေးတာဖြစ်ပါတယ်အဲ့တော့ကျမတို့ရဲ့ဒီ education page ပေါ့နော် Facebook education page ပြီးသွားလို့ရှိရင်ဒီ YouTube နဲ့Instagram ဒီ website လေးကို follow လုပ်ထားပါဒါကျမတို့ရဲ့ page လေးတွေပါမထွက်ခွာပါနဲ့အောင်ခဏလေးနော်ဒီနေ့က Friday အဲ့တော့ Friday ဆိုတော့မိတ်ဆွေတို့ကြည်နေတဲ့ပြည်သိမမေ့ပါနဲ့ကျမတို့ Friday တိုင်းမှာကျမတို့အမြဲတမ်း activity လေးတစ်ခုထည့်ထားပါတယ်ပါလဲမှတ်မိကြလားကျမတို့ Friday မှာဆိုလို့ရှိရင် game ကြမယ်လीနော်အဲ့တော့မထွက်ခွာပါနဲ့အောင်အဲ့တော့ကျမနဲ့တူတူ game လေးကိုပါဝင်ဖို့အတွက်ကိုအချိန်လေးပို့ပေးဖို့တောင်းဆိုလိုပါတယ်အဲ့တော့နောက်ထပ်ဖုန်းတစ်လုံးလေးကိုအတင်ပြင်ထားပေးပါအဲ့တော့ကျမတို့နောက်ထပ်ဖုန်းတစ်လုံးကိုအတင်ပြင်ထားပေးပါကျမဒီတစ်ပတ်မှာ live session မှာကြည့်ရှုတဲ့ဒီသူတွေအတွက်ကိုကျမတို့ဒီ game လေးတစ်ခုစီစဉ်ထားပါတယ်ဒီ game activity မှာဝင်ပါပြီးတော့ဆင်နွှဲဖို့အတွက်ကိုဖုန်းလေးတစ်လုံးစင်ပြင်ထားပေးပါကျမတို့ kahoot.com ကိုဝင်ပေးထားပါအခုလက်ရှိကျမရဲ့ live ကိုကြည့်နေတဲ့ဖုန်းလေးကိုတော့ဒီတိုင်းကြည့်ပေးပါနော်ပြီးတော့မှကျမတို့ရဲ့နောက်ထပ်ဖုန်းတစ်လုံးက kahoot.x ဆိုပြီးတော့ဝင်ထားပေးပါ
internet connection နေနေပါတယ် game payment နံပါတ်လေးတောင်ထွက်မလာသေးဘူးဟုတ်ကဲ့ထွက်လာပါပြီအဲ့တော့ဒီ game pay နံပါတ်လေးကိုရိုက်ထည့်ပေးပါပြီးလို့ရှိရင်မိမိတို့နာမည်လေးကိုရိုက်ထည့်ပေးပါ game pay နံပါတ်လေးကိုရိုက်ထည့်ပေးပါအဲ့တော့ကျမတို့ရဲ့ပေါ့နော် player လေးကိုစောင့်နေတုန်းမှာပေါ့နော်ကျမအနေနဲ့နောက်တစ်ပတ်မှာပေါ့နော်ကျမတို့ရဲ့ဒီ live နဲ့ပတ်သက်ပြီးတော့အချက်လက်လေးနည်းနည်းဝေမျှလိုပါတယ်ကျမတို့ရဲ့ဒီပေါ့နော်5 minute ကျမခဏလေး game pay လေးကိုစောင့်တဲ့အချိန်မှာဆိုတော့ကျမခဏလေး share တာရပ်လိုက်ပါအောင်မယ်ဟုတ်ကဲ့ကျမတို့ရဲ့ဒီ5 minute live session อ่ะဆိုလို့ရှိရင်ပေါ့နော်လက်ရှိ2021ကျောင်းဖွင့်ချိန်မှာ online ကဖြစ်စေ on campus ကဖြစ်စေတက္ကသိုလ်တက်ရောက်လို့အကြောင်းသူကျောင်းသားတွေဒီကရွေးပြီးပြပြပေးတာဖြစ်တယ်ပြီးတော့ကျမတို့ဒီနေ့တောက်ကြနေဆိုတော့ကျမတို့တင်းလာနေပေါ့နော်ဒီဇင်ဘာ14မှာပြန်လည်ဆုံတွေ့မယ်အမေရိကမှာပညာတတ်ဖို့ရည်ရွယ်ထားရဲဆိုလို့ရှိရင်နောက်တစ်ပတ်ကျမရဲ့5 minute live session ကိုမပြတ်မကွက်တက်ရောက်ပေးပါကျမတို့5 minute live session မှာတွေ့ပါမယ်ပညာထူးချွန်မှုအလိုက်ကိုပညာသင်စုလျှောက်ထားလို့တဲ့လူတွေအတွက်ကိုကျမ4နှစ်စာဇာတ်တိုက်ပညာသင်စုပေးတဲ့တက္ကသိုလ်တွေကိုကျမတကြောင်ပြီးတကြောင်ဝင်မျှပေးသွားမှာဖြစ်တယ်ဒါကြောင့်ဘလို့အကောင်းဆုံးပြင်ဆင်ရမလဲကိုသိရှိဖို့အတွက်ကိုကျမတို့ရဲ့5 minute live session မှာလာရောက်ပြီးတော့စောင့်မျှော်ပေးပါလို့ကျမအနေနဲ့ပြောလိုပါတယ်ကျမတို့ရဲ့ family live session ကည7:00 နာရီမှာစမှာဖြစ်တယ်အဲ့တော့ကျမတို့ game လေးက player ဘယ်နှယောက်ရလာပြီလဲဟောဒီနေ့များတဲ့ player ဟုတ်ကဲ့ပါအဲ့တော့ကျမတို့စလိုက်ရအောင်နော်အဲ့တော့ကျမဥဆုံးနမူနာလေးတစ်ခုပြပါမယ်အဲ့တော့အရင်ဆုံးသူကမေခွန်းလေးမေးပါတယ်မေခွန်းမေးပွားပြီဆိုလို့ရှိရင်ပေါ့နော်မှန်တဲ့အဖြေကအရောင်ကိုကိုကဖုန်းမှာနှိပ်ပေးရတာဖြစ်တယ်အမြန်ဆုံးနှိပ်တဲ့လူကအမှတ်အများဆုံးရပါတယ် let's startအဲ့တော့ဒီမှာဆိုလို့ရှိရင်မေခွန်းလေးကကျမတို့ Region Education Group ကိုပေါ့နော်ကျောင်းရှောက်မယ်ဆိုပတ်စံပေးရလားတဲ့ဒေါ်လာ100ပေးရပါတယ်ဒေါ်လာ150ပေးရပါတယ်အဖြေကမပေးရတယ်မပေးရအောင်အဲ့တော့အဖြေမှန်ဘာများဖြစ်မလဲနော်โอเคခုနှစ်ယောက်ဖြေပြီးပါပြီโอเคပါမပေးရပါဘူးရှင်ကျမတို့ကဒီတက္ကသိုလ်ပေါ့ကျမခုနပြောတဲ့နိုင်ငံတကာထိပ်တန်းတက္ကသိုလ်ကြီးတွေကနေတရားဝင်ခန့်အပ်ထားတဲ့ကျောင်းရဲ့ကိုယ်စားလှယ်ဖြစ်ပါတယ်အဲ့အတွက်ကျမတို့ကိုကျောင်းလျှောက်တဲ့အချိန်မှာကျောင်းသူကျောင်းသားတွေအနေနဲ့အခကြေးငွေပေးရတာမရှိပါဘူးအဲ့တော့ကျမတို့နောက်ထပ်မေးခွန်းတွေသွားမယ်နော်ကျမမေးခွန်းလေး5ခုစီစဉ်ထားပါတယ်ဟုတ်ဒီလာဖြိုးကဥဆုံးဖြစ်နေပါတယ်ဟုတ်ကဲ့အဲ့တော့ SIM မှာဘယ် University ကတက္ကသိုလ်ဘယ်တက္ကသိုလ်ကပေါ့နော်ဘယ်ဒီဂရီတက်ရောက်လို့ရလဲ University of London University of Buffalo RMIT Australia ပေါ့နော် out of the above ဘယ်ရောင်များမှန်မလဲ SIM မှာဘယ်တက္ကသိုလ်တက်ရောက်လို့ရလဲပေါ့ဘယ်တက္ကသိုလ်ကပြီးတဲ့ဘယ်တက်ရောက်လို့ရပါတယ်မှန်ပါတယ် all of the above ပါကျမတို့ UK က University of London ကဘွဲ့ degree ကိုလည်း assign မှာယူလို့ရပါတယ် Singapore Institute of Management မှာပြီးတော့မှ University of Buffalo US ကဘွဲ့ degree ကိုလည်းကျမတို့ Singapore မှာယူလို့ရပါတယ် Singapore assign မှာယူလို့ရပါတယ် Australia RMIT တက္ကသိုလ်ကဘွဲ့ degree ကိုလည်းကျမတို့ assign မှာယူလို့ရပါတယ်အဲကျမဒီတစ်ပတ်တနင်္လာနေ့ကဝင်ပြခဲ့တာဖြစ်ပါတယ်ပြီးလို့ရှိရင်ဒီ SIM ကယာနှုံးပြည့် 100% scholarship ရှိပါတယ်လက်ရှိမှာဆိုရင် April ကျောင်းဖွင့်ချိန်အတွက်ကိုကျောင်းလျှောက်လွှာ form တွေသူတို့စပြီးလက်ခံနေပါပြီအဲ့တော့ scholarship အတွက်လျှောက်လွှာကဒီဇင်ဘာ30မှာနောက်ဆုံးပိတ်တာဖြစ်တဲ့အတွက်ကျောင်းသူကျောင်းသားတွေအများဆုံးလျှောက်ထားဖို့လိုအပ်ပါတယ်အဲ့တော့နောက်ထပ်မေးခွန်းလေးတစ်ခုက true false မေးခွန်းလေးပါအဲ့တော့ကျမတို့စင်ကာပူမှာရှိရပေါ့နော်ဒီအမှုပညာကျောင်းကြီးဖြစ်တဲ့ Lasalle College of the Art မှာကျမတို့ရှောက်မယ်ဆိုရင်အမှုပညာလက်ရာတွေတင်ဖို့လိုလားပေါ့နော်တင်ရပါမယ်မတင်ရပါဘူးတင်ဖို့လိုပါတယ်ပေါ့နော်တင်မှန်ပါတယ်မှားပါတယ်ပေါ့နော်အဲ့တော့ဖြေရပါများဖြစ်မလဲရှင်ဟ
Okay ပါကျမတို့စင်ကာပူမှာရှိတဲ့အမှုပညာကျောင်းကြီးဖြစ်တဲ့ Lasalle College မှာcollege တက်ရောက်မယ်ဆိုလို့ရှိရင်ကျမတို့အမှုပညာလည်း10မျိုးသင်ရပါတယ်ပြီးတော့လို့ရှိရင်စင်ကာပူအစိုးရကပေးတဲ့ Ministry of Education ကပေးတဲ့ဒီ MOE grant ကိုလည်းရှောက်ထားလို့ရပါတယ် MOE grant ကိုရမယ်ဆိုလို့ရှိရင်ကျောင်းသားကမြန်မာငွေ300ဝန်းကျင်တာကုန်ကြပါတယ်တစ်နှစ်ကိုအဲ့ဟာလေဒီကျမတို့2021 August အတွက်ကိုကျောင်းဖွင့်နေပါပြီပြီးသွားလို့ရှိရင်ကျောင်းသူကျောင်းသားတွေရှောက်ထားမယ်ဆိုလို့ရှိရင်အစောဆုံးအမြန်ဆုံးရှောက်ထားရမှာဖြစ်ပါတယ်အဲ့တော့နောက်ထပ်မေးခွန်းကလည်း true false မေးခွန်းလေးပါဟုတ်ကဲ့ University of Illinois at Chicago တက်မယ်ဆိုလို့ရှိရင်ပေါ့နော်ကျမတို့ဒီ region ကနေရှောက်ထားမယ်ဆိုရင် SAT လိုပါသလားလိုပါသည်မလိုပါဘူးအဖြေမှာဗာများဖြစ်ပါလိမ့်မယ်အဲ့တော့ SAT ရှိလေရတယ်နော်မရှိရဘူးလို့ကျမပြောတာမဟုတ်ဘူးဟုတ်ကဲ့ပါအဲ့တော့ကျမတို့ဒီကျောင်းသူကျောင်းသားတွေဒီ University of Illinois Chicago မှာရှောက်ထားမယ်ဆိုရင် SAT မပါဘဲနဲ့လည်းရှောက်ထားလို့ရပါတယ်10တန်းအောင်နဲ့ကျောင်းသူကျောင်းသားတွေ IGCSE အောင်မြင်ထားရဆိုရင်တက်ရောက်လို့ရပါတယ်မှန်ပါတယ်ကျမမနေ့ကမျှဝေခဲ့ပါတယ်၄နှစ်စာပညာသင်စုရှိပါတယ်တစ်နှစ်ကို US dollar 8000ထိပေးပါတယ် BTS ကအပေါ်ဆုံးရောက်လာပြီเนาะ BTS တဲ့ကိုရီးယားအဖွဲ့ပေါ့ဟုတ်ကဲ့ကျမတို့နောက်ထပ်မေးခွန်းလေးတစ်ခုကတော့ University of Illinois at Chicago ရဲ့ ranking လေးကိုမေးတာဖြစ်ပါတယ်ဒါလေးကနည်းနည်းခက်တယ်เนาะကျမရဲ့ live ကိုကြည့်ထားမှရမှာသူက nation မှာဆိုလို့ရှိရင်ဘလောက်မှာနံပါတ်ဘလောက်မှာရှိလဲ25လား50လား95လား100လားဒီပေါ့ time higher education 2020အရာပေါ့မှန်ပါတယ်ကျမတို့တော်ကို ranking ကောင်းတာဖြစ်တဲ့အတွက်ကြောင့် top 25အတွင်းမှာဝင်ပါတယ်ဒါ2020ပေါ့လက်ရှိ recently ဒီ higher times higher အရာပေါ့အဲ့တော့ကျမတို့ January intake ရှိပါတယ်ရှောက်ထားမယ်ဆိုရင်အမြန်ဆုံးရှောက်ထားမှာဒါကတော့မျိုးပြကြီးမှာတက်ချင်တယ်ဆိုရဲမြန်မာကျောင်းသူကျောင်းသားတွေအတွက်အဲ့တော့နောက်ဆုံးမေးခွန်းလေးပါနောက်ဆုံးမေးခွန်းလေးကတော့ဒီနေ့ပေါ့ဒီနေ့ရဲ့PowerPoint အတွက်ကိုပေးထားတာပါအဲ့တော့ကျမတို့ University of Kansas က alumni ပေါ့နော်ဒီ NASA မှာအလုပ်လုပ်နေတာဘယ်နှစ်ယောက်ရှိတယ်လဲတဲ့အဖြေက1ယောက်လား2ယောက်လား3ယောက်လား4ယောက်လားဘယ်နှစ်ယောက်ပါလိမ့်ဟုတ်ကဲ့ပါ NASA မှာလက်ရှိပေါ့နော်ဒီ Kansas ကနေပြီးသားပြီဘာလို့က aerospace လည်းရှိရဲ့အဲ့လိုပေါ့နော်နောက်အရန်လည်းကောင်းတယ်ဒီ research တွေလည်းအရန်ကောင်းတာဖြစ်တော့ NASA မှာ astronaut အနေနဲ့ပေါ့နော်ဒီလက်ရှိကျောင်းသား alumni အနေနဲ့4ယောက်ရှိပါတယ်အဲ့တော့ကျွန်မရဲ့ game session လေးကဒီမှာပဲရပ်နာပါမယ်ဟုတ်ကဲ့နံပါတ်1ကိုဒီဇင်ရပါတယ်ဟုတ်ကဲ့ BTS ကတော့နံပါတ်1ရပါပါတယ်ကျွန်မရဲ့ live session လေးကိုအခုလို့ပါဝင်ပြီးရောက်လာတယ်အဲ့တော့ဒီနေ့အောက်ကြနေ့လေးမှာကျွန်မရဲ့ဒီနေ့ live session လေးကိုဒီမှာပဲရန်နာလိုပါတယ်ကျွန်မတို့ရဲ့5 minute live session ကိုတနင်္လာနေ့ည8:00 နာရီမှာတွေ့ပါမယ်ည8:00 နာရီကိုပြတ်မကွက်ပြန်လည်ဆုံတွေ့ကြပါမယ်အဲ့တော့ဒီကျွန်မတို့ရဲ့ပေါ့နော်ဒီပညာရေး page တွေကိုဒီနိုင်ငံတကာပညာရေးကိုစိတ်ဝင်စားတဲ့ကျောင်းသူကျောင်းသားနဲ့မိဘတွေကအိမ်မှာပဲနေပြီးတော့လေ့လာလို့ရအောင်လို့ကျမတို့ရဲ့ဒီ region education page ကို study pro education page ကိုCFAS လောက်ထားဖို့ဒီနေရာနေတိုက်တွန်းလိုက်ရပါတယ်ကျမရဲ့ဒီနေ့ဒီဗီဒီယိုလေးဟာဆိုလို့ရှိရင်မိတ်ဆွေတို့အကျိုးရှိရဆိုရင်တော့ like and share လေးပြုလုပ်ပေးပါအဲ့တော့မိတ်ဆွေတို့အားလုံးကိုဗစ်ကင်းဝေးပြီးတော့စိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့ကျမ region education group ကနေဆုမွန်ကောင်းတောင်းလိုက်ရပါတယ်ကျမတို့တနင်္လာနေ့ည8:00 နာရီမှာတွေ့ပါမယ် bye bye